ူကတော့အပိုင်းပိုင်းခုတ်ချစ်တက်ဖြတ်ပြီးချက်ပြုတ်ခံခဲ့ရတဲ့ဟောင်ကောင်မော်ဒယ်အဘီချွတ်ဆိုသူဖြစ်ပါတယ်။ဒီလိုငယ်ရွယ်ချော်မော်လှပတဲ့မိန်းကလေးတူအခုလိုရဲရဲဆက်ဆက်အသက်ခံခဲ့ရတဲ့ဆိုရဖြစ်ရကအခုရပိုင်းလူမှုကွန်ရက်ဒီပေါ်မှာလူတွေစိတ်ဝင်စားဆုံးမှုကင်းတဲ့ပုံဖြစ်နေပါတယ်။အဘီချွတ်ဆိုသူဟောင်ကောင်မော်ဒယ်ဟာတိုင်ပိုခရိုင်လောင်မန်ရွာကနေတခုမှဖေဖော်ဝါရီလ21ရက်နေ့ကရဲရဲဆက်ဆက်အပိုင်းပိုင်းခုတ်ချစ်တက်ဖြတ်ခံခဲ့ရပါတယ်။ဟောင်ကောင်ရဲတပ်ဖွဲ့ကဖေဖော်ဝါရီလ24ရက်နေ့မှာအဘီရဲ့ခန္ဓာကိုယ်အစိတ်ပိုင်းတချို့ကိုရှာဖွေတွေ့ရှိခဲ့ပါတယ်။သူ့ရဲ့ဥကောင်းကိုတော့ဖေဖော်ဝါရီလ26ရက်နေ့မှာရှာဖွေတွေ့ရှိခဲ့ပြီးနောက်ထပ်ခန္ဓာကိုယ်အစိတ်ပိုင်းတွေကိုရဲတပ်ဖွဲ့ကဆက်လက်ရှာဖွေနေဆဲဖြစ်ပါတယ်။အဘီရဲ့ဥကောင်းကိုသူအသက်ခံခဲ့ရတဲ့နေမှာရှာဖွေတွေ့ရှိခဲ့ပြီးစွတ်ပြုတ်အိုးနှစ်အိုးထဲကတအိုးမှာတွေ့ရှိခဲ့တာပါ။နှုတ်နှုတ်ဆင်းထားတဲ့အသားတွေနဲ့ပြည့်ရှံနေတဲ့စွတ်ပြုတ်အိုးတွေကိုဖေဖော်ဝါရီလ24ရက်နေ့ကတွေ့ရှိခဲ့တဲ့အချိန်တုန်းကအိုးတွေထဲမှာလူသားတ िश ူရှိခဲ့တယ်လို့ပဲအတည်ပြုနိုင်ခဲ့တာပါ။အိုးတွေကိုစစ်ဆေးဖို့ပို့ဆောင်ခဲ့ပြီးဖေဖော်ဝါရီလ26ရက်နေ့ကမှအိုးတစ်ခုထဲမှာနံရိုးတစ်ချို့နဲ့ဥကောင်းကိုမှုကင်းဆေးအဖွဲ့ကတွေ့ရှိခဲ့တာပါ။ဥကောင်းကောင်ဟာတကြိမ်ထုချီခံထားရတယ်လို့ယူဆရပါတယ်။ချက်ပြုတ်ခံထားရပြီးတဲ့နောက်မှာဥကောင်းကောင်မှာသဘင်နေမရှိတော့ပါဘူး။မုံလာဦးနီမုံလာဦးအစိမ့်တို့နဲ့ပပလိထတဲ့အသားအနှင်းငယ်ကိုလည်းတွေ့ခဲ့ရပါတယ်။အဘီရဲ့လက်တွေနဲ့ရင်သားအပိုင်းဆောက်ကိုတော့ရှာဖွေမတွေ့ရှိသေးပါဘူး။လက်ရှိမှာတော့အဘီချွိုက်ကိုတက်ဖြတ်ခဲ့တယ်လို့တန်လျာရှိထားတဲ့ခင်မောဟောင်းအသက်28နှစ်အရွယ်အဲလက်ကွမ်နဲ့သူ့မိသားစုဝင်3ဦးဖြစ်တဲ့အသက်31နှစ်အရွယ်အကိုဖြစ်သူအသက်65နှစ်အရွယ်ဖခင်ဖြစ်သူအသက်63နှစ်အရွယ်မိခင်ဖြစ်သူတို့ကိုဖမ်းဆီးထားပါတယ်။အဲလက်ကွမ်နဲ့သူ့ရဲ့ဖခင်အကိုတွေကိုလူသက်မှုနဲ့တရားစွဲဆိုထားပါတယ်။မိခင်ဖြစ်သူကိုတော့တရားမျှတမှုလမ်းစဉ်ဖောက်ဖျက်မှုနဲ့တရားစွဲဆိုထားပါတယ်။ဒီအမှုကိုတရားရုံးမှာဖေဖော်ဝါရီလ28ရက်နေ့မှာကြားနာမှာဖြစ်ပါတယ်။ထွက်ပြေးဖို့စူးစမ်းနေတဲ့ LS ကိုဖေဖော်ဝါရီလ25ရက်နေ့ညနေပိုင်းကဖမ်းမိပြီးတဲ့နောက်နေထိုင်မကောင်းလို့ဆေးရုံတက်နေတယ်လို့သိရပါတယ်။ဒီလိုငယ်ရွယ်ချုံမောလှပတဲ့မိန်းကလေးတူအခုလိုရဲရဲဆက်ဆက်အသက်ခံခဲ့ရတဲ့ဖြစ်ဆိုကြီးဘယ်ကစဖြစ်ခဲ့တာပါလဲ။ပြောရရင်တော့ဖေဖော်ဝါရီလ21ရက်နေ့ကစဖြစ်ခဲ့တာပါ။အဲ့ဒီနေ့ကအဘီကခင်မောဟောင်း LS နဲ့ရထားတဲ့တမီးဖြစ်သူကိုတိုင်ပိုမှာတွားခေါ်ဖို့ LS ရဲ့အကိုဖြစ်သူရဲ့ကားထဲကိုဝင်စီးပြီးခဲ့တဲ့နောက်မှာ LS ရဲ့အကိုရဲ့ရိုက်နှက်ခြင်းကိုခံခဲ့ရပြီးတတိလစ်သွားခဲ့တယ်လို့HKO1 သတင်းဌာနကဖော်ပြထားပါတယ်။အဲ့ဒီနောက်လောင်မန်ရွာကနေကိုခေါ်သွားခံခဲ့ရပြီးအသက်ခံလိုက်ရတာပါ။အဘီချွတ်ရဲ့ဆွေမျိုးတွေကသူ့ကိုဖေဖော်ဝါရီလ21ရက်နေ့ညနေပိုင်းကစပြီးဆက်သွယ်လို့မရတော့တာကြောင့်ဖေဖော်ဝါရီလ22ရက်နေ့မနက်ပိုင်းမှာလူပြောက်တိုင်ကြားခဲ့တာပါ။အဘီရဲ့ကားမောင်းသမားက LS ရဲ့အကူဆိုတာသိထားတဲ့အတွက်ရဲတွေကသူ့နဲ့တွေ့ဆုံမေးမြန်းခဲ့ပါတယ်။အဘီကလမ်းတစ်ဝက်မှာဆင်းသွားခဲ့တယ်လို့ LS ရဲ့အကူဖြစ်သူကဖြေကြားခဲ့တာကြောင့်ရဲတွေကတန်လျာရှိလာပြီးကားကိုစစ်ဆေးကြည့်တော့ကားရဲ့ကင်မရာကိုဖျက်ဆီးထားတာတွေ့ခဲ့ရပါတယ်။ဖေဖော်ဝါရီလ24ရက်နေ့မနက်ခင်းမှာရဲတပ်ဖွဲ့က LS ရဲ့အကူနဲ့မိဘတွေကိုလူသက်မှုနဲ့ဆက်ဆက်ပြီးဖမ်းဆီးခဲ့တာပါ။အဲ့ဒီနေ့မွန်လွဲပိုင်းမှာရဲတပ်ဖွဲ့ကလောင်မန်ရွာကနေအိမ်ကိုဝင်ရောက်စစ်ဆေးခဲ့ပါတယ်။အဲ့ဒီမှာအခြားပစ္စည်းတွေကြားထဲကအသားကြိတ်ဆက်၊တန်ချိုး၊မိုးကအင်ကြီး၊လက်အိတ်တွေနဲ့ mask တွေကိုတွေ့ရှိခဲ့ပါတယ်။ပါပါလိထတဲ့အသားတွေနဲ့စွတ်ပြုတ်အိုးနှစ်အိုးကိုလည်းတွေ့ရှိခဲ့ပါတယ်။ရေခဲတက်တာထဲမှာအဘီရဲ့ချက်ရောက်တွေကိုရှာဖွေတွေ့ရှိခဲ့ပါတယ်။အခင်းဖြစ်ပေါ်ရနေမှာဆူပါတလုံးသာရှိပြီးအခြားပရိဘောဂါတွေမရှိနိုင်ရန်မှာပတ်တူအထေစားတွေကိုချိတ်ဆွဲထားပြီးပြတင်းပေါက်တွေကိုလည်းဖုံးကွယ်ထားတဲ့အတွက်ဒီနေအိမ်ကိုလူတက်တဲ့နေရာအဖြစ်အသုံးပြုဖို့ရည်ရွယ်ချက်နဲ့ငှားရမ်းခဲ့တာလို့ရဲတပ်ဖွဲ့ကယုံကြည်ထားပါတယ်။အပိုင်းပိုင်းခုတ်ချစ်တက်ဖြတ်ချက်ပြုတ်ခံခဲ့ရတဲ့သူမရဲ့ခန္ဓာကိုယ်အပိုင်းအစတချို့ကတော့ပျောက်ဆုံးနေဆဲဖြစ်ပြီးဒါရီကိုခင်မဟောင်း LS ကချက်ပြုတ်စားတောက်ခဲ့တယ်လို့ရဲတွေကယူဆထားကြပါတယ်။